အလုံးမင်လာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေချန်ပယူပိဒတ်တွေအလုံးမင်လာပါဒါ Premier League Title Club Trophy အသိန်းကတော့သူတို့အသိရဲ့ဒါလက်ရှိဂိုးသမားဒီ Robert Sanchez အပေါ်ကိုတိတ်ပြီးတော့သဘောမချတဲ့အတွက်ဂိုးသမားနေရာအပြောင်းလဲလိုဖို့စဉ်းစားလေးရှိတယ်လို့ပေါ်ပြလာတယ် Report ကတော့ Daily Express နဲ့ Gary James မှာပေါ်ပြထားတယ် Chelsea Football Club က Mauricio Pochettino ကဂိုးသမားတယောက်ကိုခေါ်ယူချင်နေဆိုတဲ့အကြောင်းပေါ်ပြလာလို့ Spain က ဒီ mando di bodibo report မှာလည်း chelsea ဟာ고드마တတိယောက်ကိုစတင်ကြီးရှုနေပြီလို့ဆိုထားတယ် spain 고드마로เบ르ဆန်ချက်ကိုဒါလက်ရှိမှာ brighton ကနေပေါင်95တန်နဲ့ခေါ်ထားတာ chelsea ကဒီ고드마ကိုခေါ်ထားတဲ့အချိန်မှာဒါပထမတော့ kipper reserva player ကနေအပြိုင်ဖို့လေဘာလို့ဆိုတော့ adriamandi က airli ကိုပြောင်းသွားတဲ့အတွတ်ဒီနေရာမှာအစားထိုးဖို့ခေါ်ယူဖို့ရည်ရွယ်ခဲ့တာဒါပေမဲ့လဲ mandi က soria alivia ကိုပြောင်းရွှေ့သွားပြီးတဲ့အချိန်မှာ kept about visa pla ko tai di rematri atinga thi bu kho thwa ti ya ti lo na be so de achi nei ma du ga le angha thwat ka sao phyet lo chesi ga roberson che ti yawe chan ne tha paror ayan go thama lo shi la bo le aku american go thama ko le pattrofic ko le thuru kho tha de da ba me thuru ga let shi ma po bi lo break phi me po bi lo po kaung me တီညညကစားနိုင်မယ့် international lawyer စင်ကိုဒမကိုလိုချင်နေ။ဆိုတော့ spain media တွေရဲ့ဖော်ပြချက်အရ chelsea အသင်းကြီးပြပူချီတီနိုခြိုက်တဲ့ကိုဒမက spain lawyer ရဲ့နံပါတ်1ကိုဒမဖြစ်တဲ့ unai simon ဖြစ်ပါတယ်။ unai simon ကို titan club တွေတော်တော်များများခြိုက်ကြတယ်။ဒါပေမဲ့ la liga မှာက real madrid ဆိုရင်ချီဘူခတော့ရှိတယ်။ barcelona က ma and tree ချစ်ခြင်းရှိပြီးတော့ atletico madrid က yan opla ရှိတဲ့အချိန်မှာဒီဘယ်လိုပြောမလဲ unai simon ကို la liga အသင်းကြီးတွေကခေါ်ဖို့လဲခတ်တယ်။အချိန်မှာဥရောပမှာ လေထိတန်းကိုသမားတွေအားရောအသက်ဆိုင်ရာအသိဉာဏ်တွေကိုစီရှိတော့တောင်တောင်ဥိုင်းစီမွန်အတွက်အသိဉာဏ်ကြီးရောက်ဖို့ခတ်နေတဲ့ချိန်မှာအခုနောက်ဆုံးမှာတော့ဒါချက်ဆီကသူ့ကိုစိတ်ဝင်စားတဲ့အကြောင်းပေါ်ပြလာတယ်ချက်ဆီသင်းကမရူရှီယိုပူချီတီနိုကစပိန်လေဝေးစင်ရဲ့နံပါတ်1ကိုသမားဥိုင်းစီမွန်ကိုသဘောကျတယ်အဓိကဥိုင်းစီမွန်က tall ဖြစ်တဲ့ better play ကောင်းတဲ့ဒီပြီးတော့မှကိုသမားတယောက်မှာရှိသိတိုက်တဲ့အခြေချင်းနာပနတီ safe ကောင်းတဲ့ပြီးတော့သူက giant gogiba ဖြစ်တော့ဒါပရီးမီးယားလိနဲ့အဝင်နိုင်မယ်လို့သူယူဆတဲ့အတွက်ကြောင့် အူနိုက်စီမူကိုသဘောကျတယ်အစောပိုင်းတော့ကတော့ချယ်ဆီကအာလွန်ရမ်စေးကိုခေါ်မယ်။ဘာညာနဲ့သတင်းတွေထွက်တယ်။ဒါပေမဲ့အာစနယ်ကဇန်နဝါရီကာလမှာရောက်ဖို့အဆင်မရှိဘူး။ဒါပေမဲ့သူတို့ဘက်ကစဉ်းစားတာတော့ညွေရသည်ဆိုရင်တော့အာစနယ်ကအာလွန်ရမ်စေးကိုရောက်ထုတ်ပွဲရှိတယ်ဆိုတော့တည်တင်းတွေပေါ့လေ football.landam ာဆိုရင်မီခေးအတီတာကကလပ်သင်းမှာနံပါတ်1ကိုသမားနှစ်ယောက်ထားဖို့ဆိုတာထက် နံပါတ်1ကိုသမားတယောက်ပဲထားပြီးတော့တယောက်ကိုရောင်းထုတ်မဲ့ပုံစံမျိုးသူစဉ်းစားနေတော့ຫນွေအရည်မာတော့ရမ်ဆေရဲ့အပြောင်းအရွှေ့ဖြစ်နိုင်တယ်။ဒါပေမဲ့ Chelsea က Aaron Ramsey ကို Arsenal ကခေါ်ရင်လည်းအနည်းဆုံးတော့30 60လောက်ကြာနိုင်တယ်။ဘာလို့ဆိုတော့ Aaron Ramsey ကအသက်ကလည်းငယ်သေးတယ်။နောက်တစ်ခုကလက်ရှိဂိုးကီပါရီရဲ့ဒီဘယ်လိုပြောမလဲတန်ကြီးထဲမှာသူကအမြင့်ဆုံးကိုသမားတွေထဲကတယောက်ပေါ့လေ။ထိပ်တန်းကိုသမား တန်ကြည့်ရှိတဲ့ဂုဒ္ဓမာပြေဟိုတလောတို့က CBS အပါဝင်တော်တော်များများရပိုဒ်တွေမှာဖော်ပြထားတယ်။ဆိုတော့အဲ့ဒီချက်ကလည်း Chelsea အတွက်မျိုးကံပြိုင်ပွဲရှိကဝင်အောင်ဈီးကြီးပြေးနိုင်တဲ့အတွက်ကြောင့် Spain ဂုဒ္ဓမာ MU9 FC ဘွန်ဘိုလေး။ United ဘွန်ကြတော့တကယ် quality ကိုသမား maybe သူကသူ့အတွက်ဈေးပေးရအောင်လုံး Chelsea တန်း40 50ထက်ပြ못ပေးရဘူး။တကယ်နံပါတ်1ကိုသမားဖြစ်တဲ့ international level မှာလဲအတွေ့အကြုံရှိတော့ Pochettino ကသဘောကျတယ်။အဲ့ဒီချိန်မှာ Real Madrid အသင်းက Chelsea ရဲ့အနာခေါခေါ်ထားတဲ့ Kuduma ခက်ပါရီဇာဘလကာကိုအပြီးတတ်လိုချင်နေတယ်။ခက်ပါကိုတိုင်းကလည်း Spain meida portion နေပြီး Madrid အသင်းမှာပဲစတ်နေမယ်။သူ့အနေနဲ့ Thibaut Courtois ရောက်လာခဲ့ရင်ပြန်ကစားနိုင်သည့်တိုင်အောင် နံပါတ်1နေရာကိုအပြိုင်လုမဲ့ဆိုပြီးတော့သူကကြွေးကြော်ထားပြီးတော့မက်ထရစ်ကိုအပီးသက်ပြောင်းချင်တယ်ဆိုတော့ The Sun Sport မှာပေါ်ပြချက်ရရော Marca မှာပေါ်ပြချက်ရ Real Madrid အသင်းက Thibaut Courtois ကိုအပီးသက်ခေါ်ယူဖို့စားတီပြုလုပ်နေတယ်။ဒါပေမဲ့ Kepa Arrizabalaga ကို Real Madrid ဘက်ကသူတတ်မှတ်ထားတဲ့ပြောင်းရွှေ့ဈေးနှုန်းရှိတယ်။အဲ့ပြောင်းရွှေ့ဈေးကပါလဲဆိုပေါင်78.5ဒသမ5ဒ ဂျူရောတားန so, စေပဝင်းချီလောင်းနေပဲအပီးသက်ခေါ်ချင်းနေဆိုတော့ Chelsea တက်ကနေ့နေ့တော့ခတ်တယ် Kepa Ruiza Plaga ကိုသူတို့က Thibaut Courtois ကို Madrid ကိုရောင်းချခဲ့တဲ့အချိန်မှာ Athletic Club Bilbao ကနေသူတို့ကစမ်းချင်းချင်းနေခေါ်ခဲ့တာ I don't got ပေါင်း79 ပေါ93.6တန်းတိပေးရတယ်ဂုဒမာတယောက်ရရကြီးစာကျုပ်အငင်းဆုံးဖြစ်တဲ့ကဘာဆက်ချင်အခုချိန်ကြီးလဲအိုက်ဆက်ချင်ကတင်နေတော့မယ်အဲအယ်လန်ဆင်ဘာကာကလီဗာပူးကိုရောင်းလာပြီးရပိုင်းပြန်ထမပဲဒီကေပါဦးရီစာပလာကာကိုခေါ်ထားတာက93.6တန်းနဲ့ခေါ်တယ်ဒါမဲ့ Chelsea ကိုအခု Rematrick ကပြန်ပေးมาက79.5တန်းပဲပေးမယ်အိုက်သက်ပို့ပေးဖို့အဆင်မရှိဘူး Chelsea ကဟုတ်တော်တော်က Kepa Ruiza Plaga ကို25နှစ်လောက်ရရရောင်းထုတ်ခြင်းတဲ့ဆိုတော့အခုလောလောဆယ်မှာ Matrix ကဒီကိစ္စကိုစဉ်းစားနေတယ်။ Athletic Club Bilbao ကတော့သူတို့ကစဉ်းစားတာကိုလေတကယ်လို့မြာသူတို့ဘက်က United Simon ကိုဆုံးရှုံးရင်တော့ David De Gea ကိုပြန်ခေါ်ဖို့ကြိုးပမ်းနေပေါ့လေ။ De Gea ကိုသူတို့သဘောကျတယ်။ဒါပေမဲ့သူတို့ United Simon ကိုရောင်းချခဲ့မှာပဲဆိုတော့ Chelsea က Aaron Ramsey ကိုစောင့်ကြည့်နေတယ်။ဒါပေမဲ့အခုလောဆယ်တော့မတိကျတဲ့သတင်းရှိပေမဲ့သူတို့ရဲ့ပြင် mặt က ที่19โมฟิ่บิโดโรเบิร์ตซานเชตตะหยอกแท้กูไปตัวตိတ်ตะโบมาจ่าในปုံนั้นဖြစ်တယ်ကက်ပါရဲ့အပြောင်းအရွှေ့လည်းဖြစ်သွားနိုင်နေဘဲ16.5သန်းကတော့เน้นลงနေဗျာ0 10အစိတ်လောက်ဆိုတော့မဆိုးဘူးလေဒါကတော့အခုလက်ရှိเชลซีအပြောင်းနေลงໄປကုသမားအခြေအနေဖြစ်ပါတယ်အားလုံးကျေးဇူးတူပါတယ်